အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်က MIUI 15နဲ့73အလုံးနေမှာ Google Base Store ပါတယ်ဒါပေမဲ့ Google Base Online တာနဲ့ Google Play Store မရတဲ့အလုံးတွေနောက်တစ်ခါ Original Global ဖြစ်ပေမဲ့ Google Play Store အဆင်မပြေတဲ့အလုံးတွေကိုဒီနေ့မှာကျွန်တော်ဒီ app လေးတစ်ခုနဲ့မိတ်ဆက်ပေးခြင်းနဲ့အဲ့ app လေးရဲ့နာမည်ကတော့ Google Base On လို့နာမည်ပေးထားတယ် app ရဲ့ logo ကတော့ကျွန်တော် MIUI 73 logo လေးထည့်ထားတယ်ပေါ့နော်အဲ့တော့ဒီ app ကိုဖွင့်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ Google Basis Google Service On နဲ့ခလောက်ရဲ့ Play Store Installing လုပ်ဖို့ခလောက်ရဲ့နှစ်မျိုးပေးထားတယ်အဲ့ဒါဆိုတော့တချို့အလုံးတွေမှာအဲ့လိုမျိုးပေါ့နော် Basis Google တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ on လို့ရပေမဲ့ on ပြီးတဲ့ဒီကောင်က Play Store ကဖုန်းမှာလာမပေါ်ဘူးเนาะအဲ့လိုမျိုးဖြစ်တတ်တယ်အဲ့ဒါဆိုတော့ဒီနေ့မှာကျွန်တော်ကဒီ app လေးတစ်ခုလုပ်လိုက်တယ်အဲ့ app လေးကကြတော့ဒီ Basis Google Service ကိုတစ်ချက်နှိပ်ပြီးတော့တစ်ခါတည်းတွားပြီးတော့ on လို့ရမယ်เนาะအဲ့လိုမျိုးတစ်ချက်နှိပ်ပြီးတစ်ခါတည်းတွားပြီး on လို့ရမယ်နောက်တစ်ခါဒီ Play Store ပေါ့เนาะ Google Play Store ကိုလည်းတစ်ချက်နှိပ်ပြီးတော့ဒီအလွယ်တကူပေါ့เนาะ install တစ်ခါတည်းမောင်းသွင်းလို့ရမယ် APK ပဲဖြစ်ပါတယ်အဲ့ဒါဆိုတော့ဒီ APK ကိုကျွန်တော်တို့အရင်ဆုံး download ပြီးတော့ဘယ်လိုမျိုးလို့ဆန်းပြီးတွင်းလို့ရတယ်ဆိုတာကိုကျွန်တော်နဲ့တူတူတစ်ချက်လိုက်ကြည့်ရအောင်เนาะအဲ့ဒါဆိုရင်ဒီ Play Store လေးကိုကျွန်တော်တစ်ချက်ပြန်ပြီးတော့ uninstall update လုပ်လိုက်เนาะပြီးသွားရင်ကျွန်တော်ဒီ app ကိုလည်း uninstall လုပ်လိုက်အဲ့ဒါဆိုဒီ app လေးကို message လို့ down ချင်တယ်ဆိုရင်တော့ခါတိုင်းလိုမျိုးပဲ TTA store.com ပေါ့เนาะTTStore.com လေးကိုအရင်ဆုံးတွားလိုက်မယ်။တွားပြီးတော့ရင်ဒီအောက်နားလေးမှာပေါ့နော်73 logo လေးနဲ့ Google Base 2ဆိုပြီးတော့တွေ့လိမ့်မယ်နော်။အဲ့မှာ download link 1 2မိတ်ဆွေတို့ကြိုက်တဲ့ link နဲ့တစ်ချက်နှိပ်ပြီးတော့ဒါ down လုပ်ကြတယ်ပေါ့နော်။အခုဆိုရင်ကျွန်တော် down လိုက်တယ်။ down ပြီးတော့ရင်ကျွန်တော်တို့ download ထဲကိုတစ်ချက် manage ပေါ့နော် manage တဲ့တစ်ချက်တော့ဒါဆိုရင်စပြီးတော့ down နေပြီပေါ့နော်။โอเคเนาะ down ပြီးသွားပြီဆိုရင်တော့ install along တက်လာလိုက်မယ်ကျွန်တော်တို့ along เนาะပေးလိုက်မယ်အကယ်၍အဲ့လိုမျိုးမတက်လာခဲ့ဘူးဆိုရင်လည်း download ပေါ့เนาะ file manager တွေက download ထဲမှာသွားပြီးတော့ရှာလို့ရတယ်เนาะပြီးရင်ကျွန်တော်တို့ဒါ install တင်ပေးလိုက်မယ်ဒီ app ဒီ app လေးကျွန်တော်တို့ install တင်ပြီးပြီဆိုတာ ਨੇ ကျွန်တော်တို့ရဲ့ဖုန်းက Google Base ပါလားမပါဘူးလားဆိုတာကိုကျွန်တော်တို့ဒါတစ်ချက်ကြည့်မယ်ပေါ့เนาะအဲ့ဒါဆိုတော့ကျွန်တော်တို့အရင်ဆုံးဒီ Google Base ကိုတွားလိုက်တွားပြီးတွားရင်ဒီ Basis Google Service ကလာချင်း off ဖြစ်နေလိမ့်မယ်เนาะအဲ့ဒါ off ဖြစ်နေတယ်ဆိုရင် on ကြည့်လိုက်အဲ့လိုမျိုး on လို့ရခဲ့တဲ့အလုံးစီတော့ Google အဆင်ပြေသွားပြီ MIUI နောက်ထပ်73နေမှာတော့အလုံးတော်တော်များများပြီဒီမို့ on လို့ရခဲ့အဲ့ဆိုတော့အဲ့လိုမျိုး on ပြီးချင်းဖုန်းမှာ Play Store APK တက်လာလားဆိုတော့မတက်လာသေးဘူးเนาะအဲ့ဆိုအဲ့လိုမျိုး Play Store APK မတက်လာဘူးဒီလိုမျိုး on လိုက်တဲ့ on လို့တော့ရသွားတယ်ဒါပေမဲ့ Play Store က APK မတက်လာသေးဘူးဆိုရင်ကျွန်တော်ဒီ app ထဲမှာပဲတခါတည်းဒီမှာ Google Play Store တွင်းဖို့เนาะ Play Store ခလုတ်လေးပေးလိုက်တယ်အဲ့တော့အဲ့ Play Store ခလုတ်လေးကိုမိတ်ဆွေတို့တစ်ချက်နှိပ်လိုက်တာ ਨੇ ဒါကျွန်တော်တို့ along ပေးမယ်ပေးပြီးတော့ဒီဘက်ဘေးရပါเนาะ install ခလုတ်လေးကိုနှိပ်ပြီးတော့ဒါ Play Store ကိုကျွန်တော်တို့ install မောင်းလို့ရမယ်ပေါ့เนาะအဲ့ဒါဆိုရင်ဒီမှာ Play Store APK လေးဝင်သွားပြီ Play Store APK လေးဝင်သွားပြီဆိုတော့ကျွန်တော်တို့ Google Base လည်း on လို့ရခဲ့တယ်Play Store app လည်းတွင်းပြီးပြီဆိုရင်ပေါ့နော်ကျွန်တော်တို့ sign in ကိုတစ်ချက်နှိပ်လိုက်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ Google account ထည့်ပြီးတော့ဒါ Play Store ထဲက YouTube တို့ Gmail တို့အကုန်လုံး install မောင်းပြီးတော့ပေါ့နော်ကျွန်တော်တို့စပြီးတော့ Play Store သုံးလို့ရပြီပဲဖြစ်ပါတယ်အဲ့ဒါဆိုတော့ကျွန်တော် Google account လေးတစ်ခါရိုက်ထည့်ပြီးတော့တစ်ချက် Play Store စမ်းသုံးကြည့်လိုက်မယ်နော်ဒါဆိုရင်ကျွန်တော် Google account ဝင်လိုက်တယ်ဝင်ပြီးသွားရင်ထပ်မဝင်နဲ့တော့ပေါ့နော် back track ပြီးတော့ Play Store ကိုပြန်လာမယ်ဆိုရင် Play Store ရပြီเนาะအဲ့လိုမျိုးရပြီဆိုရင်တော့ကျွန်တော်တို့ youtube.com ပေါ့နော် youtube.com လေးကိုကျွန်တော်တို့တစ်ချက် YouTube လေးကိုရှာပြီးတော့တစ်ချက် install မောင်းကြည့်မယ်เนาะโอเคเนาะအဲ့ဒါဆိုတော့ကျွန်တော်တို့ဒါစမ်းပြီးတော့ဒီ Google Play Store ကနေ app တစ်ခုခုကိုစမ်းသွင်းလိုက်ပြီအဲ့ဆိုတော့ဒီလိုမျိုး Google Base ပေါ့နော် Google Base on လို့ရတဲ့အလုံးနေဆိုရင်ဒါ on ပြီးတော့ကျွန်တော်တို့တခါတည်း Play Store ထည့်လို့ရအောင်ကျွန်တော်ဒီ APK လေးလောက်လိုက်တယ်ဒါပေမဲ့ဒီ APK ထည့်ပြီးတော့ Base Google Service on လို့မရတဲ့အလုံးနေရှိတယ်အဲ့ဒါဆိုတော့
MIUI စနစ်အောက်ပေါ့နော် MIUI စနစ်အောက်ဆိုရင်တော့ကျွန်တော်ဒီ Go to TTA store ကိုနှိပ်ပြီးတော့အဲ့ဒီထဲကဒီစနစ်အောက်တွင်းနဲ့ဒီကောင်လေးရှိမယ်ပေါ့နော် TTA GABB 6.8910ဆိုပြီးတော့အဲ့ကောင်လေးနဲ့တွင်းဆန်းကြည့်လို့ရတယ်စနစ်အောက်ဆိုပြီးရင်စနစ်5တချို့အလုံးနေဆိုရင်လည်းဒီ APP လေးနဲ့ face တာပါမယ်ချိန်နီလေးလာရင်ဆိုတဲ့ခလုပ်လေးကိုနှိပ်ပြီးတော့ face တာပါအဲ့လိုမျိုးပေါ့နော်စနစ်5အထက်လည်းဖြစ်သွားတယ်73လည်းဖြစ်သွားတယ် Google Base လည်းဒီမို့ on လို့မရတဲ့အလုံးတွေရှိတယ်အဲ့လိုအလုံးတွေဆိုရင်တော့မိတ်ဆွေတို့ global chain မှာရမှာ global chain နဲ့ video လေးတွေတော့ကျွန်တော်ရဲ့ YouTube channel မှာတင်ထားပေးပါတယ်ဒီ video လေးကဒီမို့ service hub 2လေးပေါ့နော် service hub 2လေးလောက်ပြီးတော့တခါတည်း Google Base on လို့ရမယ်တခါတည်း Play Store သွင်းလို့ရမယ် one click service to app လေးကိုကျွန်တော်ဒီနေ့မှာမိတ်ဆက်ပေးလိုက်ပါတယ်အဲ့ဒါဆိုတော့ဒီ video လေးကတော့ဒီလောက်ပါပဲမိတ်ဆွေတို့အားလုံးပဲဘေးကင်းလုံခြုံကြပါစေ be safe ဟိုး ဟာတငယ်ချင်းဘာရီမိုင်းနေရတော့ စော်ဝဲပိုင်းတိတ်မရလို့ကွာတငယ်ချင်းဟာနောက်လာတဲ့မီအကောင့်တွေဘာတွေလဲတိတ်ပြီးတော့လော့တွေမနိုင်တော့ဘူးကွာ ဟေးဟုတ်လားဒါလေးများကွာ CRTTA ထောင်ထားတဲ့ Mi Account Loss Solution Group ဆိုတဲ့ group လေးရှိတယ်လေအဲ့ထက်မှာသင်ခန်းစာတွေကိုဗီဒီယိုတွေနဲ့ရှင်းပြပေးထားတာကွာ9000အရင်လာဝင်ပြီးတော့တော်တော်လေးအဆင်ပြေတယ်တငယ်ချင်းကြီးဒီ post ရဲ့အောက်မှာ link လေးကိုနှိပ်ပြီးတော့ဘာသင်ခန်းစာတွေတင်ထားလဲဆိုတာဝင်ကြည့်လိုက်တော့တငယ်ချင်းမင်းအဆင်မပြေဖြစ်နေတဲ့အပိုင်းတွေပါရင်ဝင်လေ့လာပေါ့ကွာ အေးကွာလမ်းညွန်ပေးလို့ကျေးဇူးပါတငယ်ချင်းဟာငါအခုပဲကြည့်ပြီးတော့ group join လိုက်တော့မယ် ဟုတ်တယ်တငယ်ချင်းကိုရိုနာကာလဆိုတော့အိမ်ထဲကနေအိမ်ပြင်ထွက်စရာမလိုပဲနဲ့ update သင်ခန်းစာတွေကိုလေ့လာလို့ရအောင်စီစဉ်ပေးထားတယ်လို့ပြောတယ် update သင်ခန်းစာတွေတင်မကောက်ဘူးเนาะအခြေခံသင်ခန်းစာ video file တွေလည်းပါတဲ့ဟာနောက်ပြီးဈေးနှုန်းကိုလည်းအကုန်လုံးအဆင်ပြေအောင်ကွာ9000ကနေ2000ခွဲထိချပေးထားသေးတယ်တငယ်ချင်းမင်းဘာလို့စောင့်နေမှလဲကွာအခုပဲဆက်သွယ်ပြီးတော့ဝင်လိုက်တော့